အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ကျွန်တော်ရဲ့ဘန်ဒိုလက်ဝှေ့ထုတ်သက်နေတဲ့တခုအပါဝင်ဖြစ်တဲ့မြမလက်ဝှေ့လှန်ဆိုင်ဒူးတိုက်နေလေးကိုမျှဝေပေးချင်ပါတယ်ဘယ်မှာဆိုကျွန်တော်တို့ gate နေထားနေရမှာခင်ဗျာကျွန်တော်တို့လက်ကိုဒူးတိုက်တဲ့နေရာမှာလူအများစုမှားကြတာခင်ဗျာဘယ်လိုမျိုးတိုက်တာဖြစ်ပါလဲဘယ်လိုမျိုးတိုက်ရင်သူကတစ်ဖက်လူကကျွန်တော်တို့ထိုးမယ်ခင်ဗျာကောင်တာထိုးတဲ့အချိန်မှာကျွန်တော်မျက်နှာတက်တက်ထိနိုင်တယ်နော်အဲ့ဒါကျွန်တော်တို့လက်ကိုဒီလိုခမ်းမြင့်လွှဲပြီးတော့တိုက်အောင်ဖြစ်ပါတယ်ဆာဆာဆာဟုတ်ကဲ့ကျွန်တော်သိပါတယ်ဘလိုပဲ gate တွေတင်ပါလက်တွေတင်ပါပြောရမယ်တကယ်ကအားရမှန်ပါပြီးတော့တိုက်ပြီဆိုရင်ဒိတ်ကကြဖို့အရန်လွယ်ပါတယ်ကျွန်တော်တို့လည်းအခုချိန်ထိကြတော့ပါပဲခင်ဗျာကျွန်တော်တို့ professional fighter ဆိုတဲ့လူတွေလက်ဂိတ်ကတော့ကြတတ်ပါတယ်ဒါပေမဲ့အတတ်နိုင်ဆုံးစ조사ပြီးတော့လက်ကိုမြင့်မြင့်လွှဲပြီးတော့တိုက်ပေးရမှာဖြစ်ပါတယ်ကျွန်တော်ဖုန်းနေပါလေ့ကျင့်ချင်ပါတော့အတိုင်းမျိုးဟုတ်ရဲ့ဒီတိုင်းလက်ကိုနောက်ကိုကျင့်နေတယ်ဒါပေမဲ့တကယ်တကယ်ထိုးတဲ့အခါမှာကျွန်တော်လက်ကိုခက်ပြင်းပြဆွဲရမယ်နော်သူ့ရဲ့ဂုတ်ကိုဖြစ်စေသူ့ရဲ့ခေါင်းကိုဆွဲချပြီးတော့မှတိုက်ရအောင်ဖြစ်ပါလေမတိုက်သင့်တဲ့ပုံစံပြမယ်ခင်ဗျာကျွန်တော်ဒီတိုင်းလက်ကိုချပြီးလွှဲပြီးတိုက်လို့မရပါဘူးဒီတိုင်းတိုက်တဲ့အချိန်မှာသူထိုးလာတဲ့အချိန်ထိတယ်ခင်ဗျာဟိုးဆာဟဲ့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 တကယ်ကဲအပိုင်းတကယ်ဘူးတိုက်တဲ့အနေထားကိုကျွန်တော်ပြပါခင်ဗျာဆာကျွန်တော်ဒူးတိုက်တဲ့နေနေမှာအများကြီးရှိတာကျွန်တော်သိတယ်ခင်ဗျာဒီလိုတိုက်တဲ့ဒူးရှိသလိုဒီလိုတိုက်တဲ့ဒူးရှိတယ်ပြီးဒီတိုင်းခန့်လန့်ဖြတ်တိုက်တဲ့ဒူးရှိတယ်ဒီတိုင်းဆောက်ချတဲ့ဒူးရှိတယ်ဒီတိုင်းရှေ့ကိုတော်ပြီးတိုက်တဲ့ဒူးရှိတယ်ခင်ဗျာဒါပေမဲ့အခုပြမယ့်နေရရိုးရိုးလှန်ဆိုင်ဒူးဖြစ်ပါတယ်စပီယာနီခေါ်တော့ခင်ဗျာဟာဆာဒီလိုဒူးပြောခင်ဗျာမလိုဝိနာဆိုင်ဒူးပေါ့ခင်ဗျာသူ့ရဲ့ jet ထိုးတဲ့ range position jet ထိုးကြည့်ပါဟုတ် jet ထပ်ထိုးကြည့်ပါအေးဒီ jet ဖက် position ရမှာခင်ဗျာအဲ့လိုမျိုးသဘောခင်ဗျာဒီဒီခေါက်ကျွန်တော်အလွတ်တိုက်ချင်တယ်ခင်ဗျာနာဆိုင်ဒူးသူ့ရဲ့ goal တွေခေါင်းတွေသူ့ရဲ့ဒီ gate တွေကိုကျွန်တော်ဆွဲချပြီးတိုက်တဲ့ဒီဒူးမျိုးမဟုတ်ခင်ဗျာအလွတ်တိုက်ချင်တာသူထိုးတဲ့အချိန်မှာဟုတ်ဟာကျွန်တော်ရဲ့ဒူးကသူ့ရဲ့ jet ကိုရှောင်ပြီးသားလဲဖြစ်ရမယ်တိုက်ပြီးသားလဲဖြစ်ရမယ်ခင်ဗျာဘေးကိုနည်းနည်းချပြီးတော့ဟာ
လာအဲ့ဒီပေါ်တော့ဒီနော်ကျွန်တော် hip ကို extension မလုပ်ဘူးဆိုရင်ဒီလိုမြင်တွေ့ရဖြစ်ပါလားကျွန်တော်ကိုထိမှာပါဒီတိုင်းအဲ့တော့ hip ကိုလည်း extension လုပ်အောင်ခင်ဗျာနောက်တစ်ချက်ကရှင်းတက်တက်ပဲသူ့တက်တက်ဝင်တိုက်မယ်ဆိုရင်ထိပါသေးတယ်ဟာအဲ့တော့ဘေးကိုခင်ဗျာကျွန်တော်ခြေထောက်က45 degree နော်ထွက်ပြရမှာဖြစ်ပါလေဒီလိုမျိုးလေသူ့ရဲ့ရှင်းတက်တက်ကနေဒီလိုဝင်တိုက်တာမျိုးမဟုတ်ပဲလေဒီလိုမျိုးခင်ဗျာဘေးကို45 degree ကျွန်တော်ပြပါမယ် 45 degree သူ့ရဲ့လက်တွေရှောင်ပြီးသားဖြစ်တယ်ခင်ဗျာဒီလိုမျိုးအေးသဘောပါဂိတ်ကိုလည်းအောက်ကိုမချရပါဘူးတကယ်လို့သူဖြောက်လက်တွေမဟုတ်ပဲနဲ့စိတ်ပြောင်းပြီးတော့ white လက်တွေထိုးမယ်ဆိုရင်ထိနိုင်ပါသေးတယ်အဲ့ဒါကျွန်တော်တို့ကဂိတ်ကိုလည်းမချရပါဘူးအဲ့ဒါရှာအေးသဘောပါခင်ဗျာကလန်ဆိုင်ဒူးဆိုတဲ့အတိုင်းဆိုချုံနေအောင်တိုက်ရမှာဖြစ်ပါတယ်ဒူးကိုဘယ်လိုမျိုးချုံနေအောင်ခင်ဗျာတကယ်လို့အဲ့လိုမချုံမဲ့ဒူးကာကြီးပေါ့ခင်ဗျာအတိုင်းဒူးကာသွားတိုက်ရင်သူကခြေဖမ်းအရမ်းလိုတယ်ခင်ဗျာပြောချင်တဲ့သဘောတော့ဒီလိုဒါကြံသူနောက်ကျော်ပေးထားတဲ့အနေနဲ့အရမ်းအန့်တယ်ခင်ဗျာအဲ့လိုဒူးမတိုက်ရပါဘူးดูกะไตรอดูท้านน่ะตะแกะแกะดูชုံไตได้ขาบ่าท้านอ่ะแค่นะตู้ต้องทุบพี่ซะตะบ้อမျိုးอ่ะป่ะนะดูด้านน่ะทูดูตะบ้อမျိုးนะชื่อฮะสายละดูกะน่ะดูไม่ไตเลยนะดูชုံเลยดูตั้งอ่ะขึ้นมาเลยเอาดูกะน่ะไตดูท้านน่ะนะไอ้ตะบ้อเออนี่ดูนะเราจะดูชုံเลยไตไปอ่ะสายเล็ดดีป้องซุဒီလိုထိုးလို့ရတာခင်ဗျာအဲ့အချိန်မှာကျွန်တော်ဒူးရှင်လန်ဆိုင်တူရောက်တိုက်ပြအောင်ဖြစ်ပါတယ်တချို့တွေကဒူးကိုလက်ဘင်းကိုချုပ်ထားမှခင်ဗျာတိုင်းချုပ်တိုင်းထားမှပဲဒူးတိုက်လို့ရတယ်ထင်တဲ့လူတွေရှိတတ်ပါတယ်အမှန်တော့အဲ့လိုမဟုတ်ပါဘူးထိုးနေကန်နေရင်းနဲ့လည်းဒီတိုင်းဒူးတိုက်လို့ရပါတယ်ဒီဒူးအရှင်လန်ဆိုင်ဒူးဆိုတော့အဲ့ရည်ရွယ်ချက်တွေကြောင့်ပေါ်လာဖြစ်ပါတယ်သူ့ကိုချုပ်တိုင်းထားစင်မှလည်းတိုက်လို့ရတယ်လက်တီထိုးအကွာဝေးရလည်းတိုက်လို့ရတယ်လုံးဝအလွတ်လည်းတိုက်လို့ရပါတယ်ခင်ဗျာကိုရဲ့ timing အပေါ်မှာပဲမူတူပါလေဒူးတက်တဲ့ခါမှာကျွန်တော်လှန်ဆိုင်ဒူးပဲတယ်တခြားပါဒူးပဲတယ်ခြေဘက်ကက်ကလက်တီပဲဆိုလို့ခင်ဗျာဘယ်တော့မှ single technique မလွတ်ပါဘူး fake လေးသုံးပါခင်ဗျာဥပမာဒူးတိုက်မယ်ဆိုရင် तू ကတိတယ်ခင်ဗျာဒူးရဲ့ travel ဒီတိုင်းတိတယ်ခင်ဗျာဒီတိုင်းသွားလွဲ့တစ်ချိန်မတိဘူးနှစ်ချိန်မတိဘူးသုံးချိန်ဆို तू တိပြီခင်ဗျာဒီတိုင်းလာမယ်ဆို तू တိပြီအဲ့တော့ तू ရှောင်မယ်ဖယ်မယ်အဲ့လိုပေါ့ခင်ဗျာအဲ့တော့ဘယ်တော့မှဆို setup လေးလုတ်ပြရခင်ဗျာဒီလိုမျိုးလေးဆိုင်ရဆိုင်ရမြို့ကပဲဥပမာဒီတိုင်းမှာကျွန်တော်ဒူးပဲသွားတိုက်တယ်ဆိုသူကြားလိုက်တိလိုက်ဘေးရှောင်ထွက်မှာခင်ဗျာဟေးဒီနေ့ကျွန်တော်ထိုးလိုက်ရကန်လိုက်ရတယ်ခင်ဗျာဘလို့ဟေးကျွန်တော်ထိုးလို့ရတယ်ခင်ဗျာရှောင်ထွက်ပြီးတော့ဟေးပြီးကျွန်တော်နောက်ခြေထောက်ကိုကန်ချိုးမှာခင်ဗျာအန်ဒီများတယ်ခင်ဗျာအဲ့ဒီတွက်ကြောင့်မို့ကျွန်တော်တို့ဒူးတိုက်လိုက်ကျွန်တော်တို့ဆက်တက်လေးနဲ့ဟာဟာဟာလို့မျိုးဟူးဝဲဆယ်သူမသိရောခင်ဗျာတို့ဖိတ်လေးတုံပေးအောင်ကြည့်ပါလေဆက်ဆက်ပုံစံကိုဖုန်းပေါ့ခင်ဗျာကျွန်တော်တို့ပုံကြအောင်ဆုံးပြီးတော့shadow လေ့ကျင့်တဲ့သဘောဖြစ် form လေ့ကျင့်တဲ့ပုံစံဖြစ်လေ့ကျင့်တဲ့ခါမှာတော့လက်ကတော့အောက်ကိုလွှဲချတာသဘာဝပါပဲဒါကတော့ကြတဲ့တဲ့သဘောရှိပါတယ်ဒါပေမဲ့တကယ်ကိုရှင်းမှာပြိုင်ဘက်ပေါ့ခင်ဗျာပြိုင်ဘက်သုံးဖို့ပြိုင်ဘွဲမှာဖြစ်ဖြစ်တကယ်ချပြီးဟဲ့ဆိုရင်တော့ကိုကတော့အဲသူထိုးလာတဲ့လက်တီဖြစ်ဖြစ်အဲပုတ်ချပြီးပဲဖြစ်ဖြစ်သူ့ရဲ့ gate ကိုဆွဲချပြီးပဲဖြစ်ဖြစ်သူ့ရဲ့ခေါင်းတွေလက်ကုတ်တွေဆွဲချပြီးပဲဖြစ်ဖြစ်တိုက်ရမှာဖြစ်ပါတယ်ကျွန်တော်ဆိုလိုတဲ့ gate ကိုတင်ထားဆိုတာအဲ့လိုသဘောမျိုးဆိုလိုတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ပုံစံလေးကျင့်တော့မယ်ဆိုအရင်ဆုံးဒီလိုမတိုက်တဲ့နီးလေးတွေကိုလည်းတိထားမှာဖြစ်ပါတယ်လက်ကြီးကိုအရန်ကိုအောက်ကိုလွှဲချပြီးတော့ဒူးတိုက်တာမျိုးတွေဒူးကိုမခြုံမဲနဲ့ခင်ဗျာဒူးကာကြီးသွားတိုက်တာမျိုးတွေကိုယ့်ရဲ့ပခုံးနဲ့ခါနဲ့လွှဲထားတဲ့ပူလှဲ့ပြီးတော့တိုက်တာမျိုးတွေဟာဒူးအားကိုအပြည့်အဝမရစေပါဘူးပြေ hip ကိုခင်ဗျာ extension မလုပ်ဘဲနဲ့ဒူးမြောက်ရုံလောက်သာမြောက်ပြီးတော့ဒူးတိုက်တာမျိုးတွေ
ခုလိုမျိုးပုံစံတကျဒူးတိုက်လေ့ကျင့်ပေးရမှာဖြစ်ပါတယ်ဒူးကာမတိုင်နဲ့ဆိုလို့တချို့ကပြောမယ်ခင်ဗျာဘာလို့တိုက်လို့မရလဲကျုပ်ပွဲမှာတိုက်တာတွေ့တယ်တကယ်လဲ knock out တွေဖြစ်သွားတယ်ဟုတ်ပါတယ်ဒါခင်ဗျာတချို့ fighter တွေကကိုနဲ့ချမဲ့ fighter ပေါ်မှာမူတည်ပါတယ်ခင်ဗျာချို့ fighter တွေကြာရင်လဲခြေဖမ်းတာမတန်ဘူးပေါ့ခင်ဗျာတိတ်ပြီးတော့ဟိုဒူးတိုက်မယ်ရောလဲသူကျုပ်ပြီးမခန့်မှန်းနိုင်ပေါ့ခင်ဗျာအဲ့လိုမျိုးကြာရင်ဒူးကာပဲဖြစ်ဖြစ်ဘယ်ဒူးတခြားဘယ်ဒူးပဲဖြစ်အလုပ်ဖြစ်နိုင်ပါသေးတယ်ဒါပေမဲ့ကိုကပို့ပြီးတော့လုံအောင်ပေါ့ခင်ဗျာကိုတိုက်ခဲ့တဲ့ချိန်မှာပို့ပြီးလုံအောင်ဆိုရင်တော့ดูอฉုံๆจ่อๆเล่ไต่ตาอกางซงบาเปမတိုက်တဲ့နီးလေးတွေကိုလည်းတည်ထားမှာဖြစ်ပါတယ်ခုလိုမျိုးပုံစံတကျဒူးတိုက်လေ့ကျင့်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ချို့တွေကဒူးတိုက်ကောင်းချင်းလျှို့ဝှက်ချက်အခြေခံကောင်းချင်းလျှို့ဝှက်ချက်တွေလက်တီထိုးအားကောင်းချင်းလျှို့ဝှက်ချက်တွေဆိုပြီးတော့လာနေကြပါတယ်ခင်ဗျာတကယ်လျှို့ဝှက်ချက်ကတော့ထိုးချက်ကန်ချက်ဒူးတိုက်ချက်ဘယ်တက်နေတက်ကွက်ပဲဖြစ်ဖြစ်ခင်ဗျာစနစ်တကျပုံကျအောင်ဆရာနဲ့တရားသင်ယူရမယ်စနစ်တကျပုံကျလာပြီဆိုရင်ထိုးနေတက်နေဒူးတိုက်နေကိုပဲတဲ့အပေါ်မှာကျင်းထောင်တောင်းမများစွာခတ်တလဲလဲလေ့ကျင့်ပြရမှာဖြစ်ပါတယ်ကျွန်တော်တို့တဲအိနဲ့ကျင်းရမှာခင်ဗျာပက်အိပေါ့ခင်ဗျာပက်အိနဲ့ကျင်းရမှာခင်ဗျာတရားရက်ကကိုယ့်ကိုပက်ကင်ပေးပြီးတော့ကိုယ်ကဒူးတိုက်ရမှာခင်ဗျာပြီးရင်စပါရင်ကစားပေးရမှာခင်ဗျာစပါရင်ကစားပေးအားချင်းအဖြစ်တိုင်မင်လက်ကောင်းလာမှာခင်ဗျာအဲ့လိုမျိုးဘယ်အချိန်မှာဒူးတိုက်ရမယ်ဆိုတော့ကိုကသိလာမျိုးပေါ့ခင်ဗျာကြည့်ရှုအားပေးတဲ့မိတ်ဆွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ